ကြာပြီဟာညာလည်းကြာလိုက်တာအော်ကြာဆိုနင်းရလေငါတူမလေးလေးကြက်ညာချောင်ဆိုဖြစ်လို့ဟာကလေးလည်းတနာပါရဲ့ဟဲ့အာငါသွားကြည့်ပေးနေဟုတ်လားအဲ့ဆိုရင်ကလေးကခုဘာမှလဲကလေးကခုစေးုံမှလေးဟာသူနာပြုတ်ဆံမှလေးပြောပြတော့လေအဲ့ယောဂအကြောင်းငါတော်မှသိချာလိုက်ပြီးနားထောင်လိုက်သေးတယ်ဟာအဲ့ဆိုရင်ပြောပါအောင်ငါလည်းသိရင်လည်းအတော်ပဲယောဂာကြတော့ကလေးကိုပေါ့နော်ဒီကြက်ညာချောင်းဆိုးပြီဆိုလို့ရှိရင်ရက်တရကြက်ညာချောင်းဆိုးလို့လဲခေါ်တယ်တဲ့ပြီးတော့အဲ့လိုမျိုးကလေးတွေမှာဆိုလို့ရှိရင်ပေါ့နော်ဘက်တီးရီးယားပိုးတစ်မျိုးကြောင့်ဖြစ်တဲ့ဒီကြက်ညာချောင်းဆိုးယောဂာဟိုတော်တော်လေးလဲခံစားရတယ်လို့ပြောတယ်ဟာဘက်တီးရီးယားပိုးတစ်မျိုးကြောင့်ဖြစ်တာဆိုတော့ကလေးရလဲဟိုဘယ်လိုပြောမလဲကြက်ညာချောင်းဆိုးပြီဆိုလို့ရှိရင်ပိုးပြီးတော့ခံရခက်ပြီလေပြီးတော့နောက်တစ်ခုကကြတော့ကလေးရနေနေပေါ့နော်ကာကွယ်ဆေးမထိုးတာလို့ဆိုလို့ရှိရင်အဲ့ကြက်ညာချောင်းဆိုးကဖြစ်တတ်တယ်တဲ့ကာကွယ်ဆေးထိုးထားရင်တော့မဖြစ်ပါဘူးဟာပြီးတော့နောက်တစ်ခုကကြတော့ကလေးတွေအဲ့လိုဖြစ်ပြီဆိုလို့ရှင်မိဘတွေကလည်းသေချာလေးကူးဆိုက်ပြီးလို့လိုတာပေါ့ဒါပေမဲ့ကျန်းကျန်ချောင်းဆိုးယောဂါဆိုတာကတော့အခုခေတ်မှာတော့တော်တော်လေးရှားလာပါပြီဟာဒါဆိုနှစ်တူမလေးကကလေးဟိုကာကွယ်ဆေးမထိုးထားလို့အဲ့လိုဖြစ်တာပေါ့ဒါပေါ့ဟာငါ့အမပေါ့ပေါ်ကြီးပေါ်ဆာနိုင်တာလေကလေးဟိုတဲ့အဲ့လိုမျိုးကလေးဆေးထိုးလို့ရှင်နာမှာဆိုလို့ဆိုပြီးတော့ကာကွယ်ဆေးမထိုးပေးတာအဲ့ကြောင့်မမေ့ရတဲ့စုနေရလေအဲ့လိုဖြစ်ပြီဆိုရင်လေဘယ်လိုမျိုးဝင်လာခံစားရလဲอ๋อช้างซูราบ่อธิกะก็ช้างซูบิโซโลชินเนช้างจอกซูราဖြစ်တဲ့အတွက်ကွာလူကတအားကိုပင်မန်းနဲ့ခံလဲခံစားရတယ်ခံရလဲခက်တယ်ပြီးတော့တော်တော်နဲ့လေဟိုช้างซูတန်ကြီးကလေဝမ်းကောင်းနဲ့လာပြီးတော့ဟိုအရင်နဲ့မောဟိုက်တယ်ပေါ့နော်ကလေးကပြီးတော့အသက်ရှူရေးကြက်တဲ့လက္ခဏာလေးလည်းပြရဟာช้างซูบิโซโลชินเนတော်တော်နဲ့မရက်ဘူးช้างစက်တိုက်ซูပြီးတော့ရက်တော့မယ်ဆိုလို့ရှိရင်လည်းလေဟိုအီးကနေဆိုပြီးတော့အတန်ကြီးထွက်လာပြီးတော့မှช้างซูရက်သွားတာပြီးတော့တက်လိုက်လည်းမထွက်ဘူးဟာဘယ်ချိန်နေမှာဆုတ်တက်တာလဲညာဘက်ဆိုလို့ရှိရင်ပုံပြီးဆုတ်တက်တယ်ဟာပြီးတော့ချောင်းဆိုးပြရတယ်ကလေးကအံ့ရောတအားငယ်တဲ့ကလေးဆိုလို့ရှိရင်တော့ပုံပြီးခံခတ်တာပေါ့ဟာဟောကလေးဆိုတော့ချွဲမှမဟုတ်တတာဟုတ်တယ်ဟာပြီးတော့ဇက်တိုက်ဆိုးကတော့ကလေးလက်တာပြင်မနေလေပြီးတော့ချောင်းဆိုးပြီဆိုလို့ရှိရင်လေမျက်နှာကြီးတစ်ခုလုံးနှီးရဲပြီးတော့ဝမ်းကောင်းတန်နေတော့ပါတယ်ဟာတတိထားရမယ့်အချိန်နေရောရှိလားကလေးကချောင်းနေစက်တိုက်ဆိုးပြီးတော့ဗောနောဟိုချွဲရည်လည်းတအားကျက်နေပြီးပြီးတော့ဟိုကလေးကနှက်ခမ်းနေလည်းပြာနှမ်းပြီးရှာရည်လည်းပြာနှမ်းနေပြီးဗောနောပြီးတော့နောက်တစ်ခုကကြတော့လေချောင်းမှလေတလိပ်တွေတစ်ဆို့ပြီးတော့တလိပ်ကမထွက်ဖဲနဲ့အသက်ရှူရည်ကျက်လာတဲ့အခြေအနေမျိုးတွေအဲ့မျိုးတွေဆိုလို့ရှိရင်တော့တအားကိုစိုးရင်ရတဲ့အခြေအနေရောက်နေပြီးဟာပြီးတော့ကလေးကတက်လဲတက်မယ်ဟိုသတိလိပ်ပြီးတက်သွားတာဗောနောအဲ့လိုမျိုးဖြစ်မယ်ပြောချောင်းနေစက်တိုက်ဆိုပြီးမှိန်နေမယ်ဆိုလို့ရှင်တော့ဒါကအရေးပေါ်ချင်နေပဲဟာအဲဒါကြောင့်မလို့ဆေးရုံမမြန်ခေါ်သွားပြီးတော့ဆရာဝန်နဲ့တွေ့ပြတဲ့နည်းဥမာကလေးကျညာချောင်းတို့ဖြစ်ပြီးဆိုရင်မိဘရေနဲ့ဘာတွေလှုပ်ထားတယ်လဲအဓိကတော့ဟာအရင်ဆုံးမိဘရေကစိတ်အေးထားရမယ်ပြီးလို့ရှင်ကလေးကိုချော့မြူပေးရမယ်ပြီးတော့ကလေးရဲ့ဘေးနားမှာပဲအနီးကနေပြီးတော့အမြင်နဲ့ပြုစုပေးနေရမယ်ဟာပြီးတော့ကလေးတွေကိုတီးမဲ့အရေးမျိုးတွေမတိုက်ရဘူးတိုက်မယ်ဆိုလို့ရှင်အရေးခက်နွန်းနွေးလေးတွေကိုမှနင်းနေချင်းနဲ့ဖြည်းဖြည်းချင်းတိုက်ပေးရမှာဟာဘာဖြစ်လဲဆိုတော့ကလေးကတီးတက်တယ်လीအခက်မသိလို့အငမ်းမရတောက်လိုက်တဲ့အခါမျိုးမှာပေါ့နော်တီးသွားလို့ရှင်ပို့ပြီးတော့ချောင်းဆိုးနေတဲ့အတွက်ပေါ့နော်ပို့ပြီးတော့ဒုက္ခရောက်နိုင်တယ်အဲဒါကြောင့်မလို့ကလေးကိုအရေးခက်နွန်းနွန်းလေးတိုက်မယ်ဆိုရင်တော့မှနင်းနေချင်းစီနဲ့ခက်ဖြည်းဖြည်းလေးပဲပေါ့နော်ဖြည်းဖြည်းနဲ့မှန်မှန်လေးတိုက်ပေးတင်တယ်ပြီးတော့ပြားရည်လုံးဝမတိုက်ရအောင်နော်တနည်းအောင်ကလေးဆိုလို့ရှင်ပို့ပြီးဆိုတယ်ပြားရည်လုံးဝမတိုက်ရအောင်ဘာဖြစ်လို့ဆိုတော့တီးစီနိုင်လို့လीပြီးတော့ကိုပူနေတယ်အဖျားတက်နေတယ်ဆိုလို့ရှင်တော့ကိုပူကြဆေးတိုက်ပေးလို့ရတယ်ဟာပြီးတော့အဲ့လိုမျိုးချောင်းဆိုးနေတဲ့အခြေအနေမျိုးမှာပေါ့နော်ချောင်းကြောက်တွေတအားကြီးဆိုးနေတဲ့အခြေအနေမျိုးမှာဆိုလို့ရှင်ဒီကြက်ညာချောင်းဆိုးအတွက်ချောင်းဆိုးပြောင်ဆေးရိုးရိုးလုံးဝမတိုက်ရဘူးဘာလို့လဲဆိုတော့ချောင်းဆိုးပြောင်ဆေးတိုက်မယ်ဆိုလို့ရှင်တော့မှဘာမှအရာမထင်တဲ့အတွက်ချောင်းဆိုးပြောင်ဆေးလုံးဝမတိုက်တင်ဘူးဟာပြီးတော့နောက်တစ်ခုကကြတော့ကလေးတွေကိုပေါ့နော်အစာပြပြော်လေးပဲကြွေးပေးရမယ်ကလေးမျိုးချလို့လွယ်မယ်အစာပြပြော်လေးတွေကိုနည်းနည်းချင်းနဲ့ပုံမှန်လေးဖြည်းဖြည်းချင်းတိုက်ပေးဖို့ကြွေးပေးဖို့လိုအပ်တယ်ဟာပြီးတော့နောက်တစ်ခုကကြတော့ကလေးရဲ့ချောင်းဆိုးပြီဆိုလို့ရှင်အသက်ရှူအရင်ကျက်တက်တယ်လေအသက်ရှူကျက်နေတဲ့အခြေအနေမျိုးမှာဆိုလို့ရှင်ကလေးနားမှာဆေးလိပ်တို့ပြီးတော့ချင်းဆေးတို့မီးခိုးငွေတွေအဲ့လိုမျိုးကလေးရှိနေတဲ့အခန်းထဲမှာလုံးဝမရှိရဘူးဟာပြီးတော့အနက်ဆိုးလွန်းနဲ့အနက်ဆိုးလွန်းနဲ့ပြီးတော့မှွင့်ဤလွန်းနဲ့လေဖြန်းဆေးတွေစပရေးတွေအဲ့လိုမျိုးတွေကလေးနားမှာလုံးဝမဖြန်းရဘူးဟာနင်းနဲ့တော်တော်ဘဟုသုတရရမှာပေါ့နော်ငါဘဟုသုတရတဲ့လိုမျိုးပဲနင့်ကိုလည်းပြန်ပြီးဝေးမြရင်လေဟာကဲဒါဆိုငါလေးပြန်တော့မလဲဟာနင်းကလည်းငါအခုမှပြန်ရောက်တဲ့ဟာကိုခဏလေးနေပါဦးမနေ့မကြမ်းမှငါပြန်လာခဲ့မယ်နော်
အဲ့ဆိုလည်းလည်းပြန်လာကနေကြလို့ရှိရင်ငါစီကိုဖုန်းတစ်ချက်ဆက်လိုက်လीနော်အဲ့ဆိုလည်းပြန်နော်โอเคโอเคတက်တာ